မင်္ဂလာပါရှင်။တာလင်တိုင်းမြတ်မတ်လ14ရက်နေ့ည7နာရီခန့်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမမြရမုံပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့ပေါင်မြွနယ်မှာပြည်သူ့စစ်အဖွဲ့ဝင်တဦးတနက်နဲ့ပြစ်တက်ခံရတဲ့သတင်း KNU ဖားပွန်ခရိုင်မှာစစ်ကောင်စီတပ်တိုက်ခိုက်ခံရပြီး6ဦးသေဆုံးဆိုတဲ့သတင်းတွေနဲ့တူပါတီမှတ်ပုံတင်ဖို့မွန်ညင်ညွတ်ရေးပါတီနှိပြီးတော့ရောက်ရှိနေတဲ့သတင်းထောင်ဝင်နှန်းတွေနိုင်ငံရေးအကျဉ်းသားမိသားစုဝင်တွေထံကနေငွေကြေးလိမ်လည်တောင်းခံတာတွေရှိနေဆိုတဲ့သတင်းပြင်နိုင်ငံတကာသတင်းတွေမှာတော့ဗာလီကျွန်းမှာပြပခီးသွားဧည့်သည်တွေကိုစိုက်ကဲစီးခွင့်ကန့်တတ်ခဲ့တဲ့သတင်းမြန်မာနိုင်ငံမှာအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေဖြစ်ပွားပြီးနောက်စုံစမ်းစစ်ဆေးမှုတွေတိုးချဲ့ဖို့ ICC ကိုတောင်းဆိုဆိုတဲ့သတင်းနေနဲ့တူအာဏာသိမ်းကာလမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်လက်သတင်းနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာယူဆကြရမှာပါမွန်ပြည်နယ်ပေါင်မြွနယ်ဖလက်ကျွာရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာမတ်လ14ရက်နေ့နေ့လယ်ပိုင်းကစစ်ကောင်စီပြည်သူ့စစ်အဖွဲ့ဝင်တအူတနက်နဲ့ပြစ်ခတ်ခံရတာကြောင့်သေဆုံးသွားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။ဒီနေ့နေ့လယ်12နာရီအချိန်လောက်ကပေါင်မြွဘက်ကနေဖလက်ကျွာဘက်ကိုစိုက်ကဲနဲ့ပြန်လာတဲ့ပြည်သူ့စစ်အဖွဲ့ဝင်ဦးကျော်စုမုခစတီယိုကိုအနောက်ကနေစိုက်ကဲနဲ့လိုက်လာတဲ့အမျိုးသားနှစ်ဦးကအနီးကပ်တနက်နဲ့ပြစ်ခတ်သွားခဲ့တာပါ။တနက်နဲ့ပြစ်ခတ်ခံရတာကြောင့်ပြည်သူ့စစ်အဖွဲ့ဝင်ဦးကျော်စိုးမုခစတီယိုဟာဦးကောင်းနဲ့ရင်မတ်တွေမှာတနက်တန်းရ၃ချက်ရရှိပြီးအခင်းဖြစ်ရာနေရာမှာပဲတေဆုံသွားတယ်လို့သိရပါဗျ။ဒေသခံတွေဆိုရတေဆုံသွားတဲ့ပြည်သူ့စစ်အဖွဲ့ဝင်ဦးကျော်စိုးမုဟာဖလက်ကြီးရအုပ်ချုပ်ရေးမှုရဲ့တပည့်ဖြစ်ပြီးအမှုတွေပွဲစားတူလည်းဖြစ်တယ်လို့ဆိုပါတယ်။ပြည်သူ့စစ်အဖွဲ့ဝင်တနက်နဲ့ပြစ်တက်ခံရပြီးနောက်စစ်ကောင်စီတပ်ကလမ်းတချို့ကိုပိတ်ဆို့ရှာဖွေစစ်ဆေးတာတွေလှုပ်ဆောင်ခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗျ။ပြည်သူ့စစ်အဖွဲ့ဝင်ဦးကျော်စိုးမုကိုဘဲအဖွဲ့ကပြစ်ခတ်ရှင်းလင်းခဲ့တဲ့ဆိုတာလက်ရှိအချိန်ထိထုတ်ပြန်ထားတာမရှိသေးပါဘူး။ပြီးခဲ့တဲ့ဒီဇင်ဘာ10ရက်နေ့ကလည်းပေါင်မြုပ်ဘက်ကနေစင်ကြိုက်ဘက်ကိုစိုက်ကဲနဲ့ပြန်လာတဲ့စင်ကြိုက်နယ်မြေရဲစခန်းကရဲတပ်ဖွဲ့ဝင်2ဦးဟာဖလက်ကျွာရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာပြစ်တက်ခံရတာကြောင့်သေဆုံးထားပါတယ်။ကရင်မြို့သားစီယုံ KNU ဖားပွန်ခရိုင်မှာအခုရက်ပိုင်းတွင်စစ်ကောင်စီတပ်စခန်းတွေတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တယ်လို့တပ်မဟာ9ကမတ်လ14ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဒီကြောင့်ကိုအေမီအောင်ကပြောပြထားပါတယ်။ပြီးခဲ့တဲ့မတ်လ10ရက်နေ့က KNU ဘာပွန်ခရိုင်ဘူးတို့မြို့နယ်တာဘူးကျိုးဒေသကူးစိတ်နယ်မြင်းဒီကုန်းကျားမှာရှိတဲ့စစ်ကောင်စီစခန်းတွေကိုကင်မျိုးသားလူမျိုးရေးတပ်မတော် KNL တပ်မဟာ9ကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က3ဦးသေဆုံးသွားပြီးစိုင်းကယ်စည်းလည်းပျက်စီးသွားခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒါအပြင်မတ်လ9ရက်နေ့မနေ့6နိုင်ခွဲအချိန်ကန်းကလည်း KNU ဒွေလိုမြို့နယ်တွင်ရှိစစ်ကောင်စီရဲ့မဲသူဒါစကန်ကို KNL တပ်မ9ကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က2ဦးသေဆုံးပြီးအဲ့ဒီနေ့မနေ့8နိုင်လောက်ကဖားခေါ်လုံးမှာအခြေစိုက်တဲ့စစ်ကောင်စီတပ်ကစော်မူပလောဒေသရှိတေကော်တူကြီးရွာတွေကိုလက်နက်ကြီးပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။မလ၈ရက်နေ့မနေ့၈နာရီခွဲနဲ့၁၀နာရီခွဲအချိန်ခန့်ကလည်းနားကူနားမှာကျူးကျော်နေထိုင်လာတဲ့စစ်ကောင်စီတပ်ကို KNL တပ်မ9ကနှစ်ကြိမ်ဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့ရာအဲ့ဒီနေ့ညပိုင်းချိန်မှာစစ်ကောင်စီလက်အောက်ခံ BGF တပ်ဖွဲ့ကကတိုင်တိကြီးရွာအုပ်စုပိုကာကြီးရွာတွေကိုလက်နက်ကြီးပစ်ခတ်ခဲ့လို့အသက်16နှစ်အရွယ်ကလေးငယ်တဦးပါဝင်အရသား2ဦးထိခိုက်ဒဏ်ရာရရှိသွားခဲ့ပါတယ်ပြီးခဲ့တဲ့မလ17ရက်နေ့ကလည်း KNU လူသောမျိုးနယ်အတွင်းရှိဖားခေါ်လိုစကမ်းမှာနယ်မြေကျူးကျော်အခြေချနေထိုင်လာတဲ့စစ်ကောင်စီတပ်ကတရိပ်ပလောကြီးရွာတွေကိုလက်နက်ကြီးနှစ်ချက်ပစ်ခတ်ခဲ့တယ်လို့ညနေ6နာရီခွဲအချိန်မှာလည်းဖားပုံမျိုးအခြေချစစ်ကောင်စီတပ်တွေကမြို့နီးနားရှိကြီးရွာတွေနဲ့လေယာဉ်ဥယျာဉ်ချမ်းမြေတွေထဲကိုလက်နက်ကြီး6ချက်ခန့်ရန်တမ်းပစ်ခတ်ခဲ့တယ်လို့ထုတ်ပြန်ထားပါတယ် KNU ဖားပုံခရိုင်ထဲမှာ KNL တပ်မ9တပ်ဖွဲ့တွေနဲ့စစ်ကောင်စီနေကြားဆောင်တဲ့ BGF တပ်တို့ကြာထိတွေ့တိုက်ပွဲတွေမကြာခဏဆိုသလိုဖြစ်ပွားလျက်ရှိပြီးစစ်ကောင်စီတပ် BGF တပ်ဖွဲ့တို့ရဲ့ကြီးရွာတွေထဲကိုလက်နက်ကြီးပစ်ခတ်ခဲ့တဲ့အတွက်အရသာထိခိုက်သေဆုံးဒဏ်ရာရရှိတာတွေအများလူလူရှိနေတယ်လို့တပ်မ9ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။ထမမင်းစစ်ကောင်စီကအနာသိမ်းထားတဲ့981ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့အစင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်အမှာအာဏာသိမ်းမှုဖြစ်ခဲ့တဲ့981ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ3124ဦးထိရှိလာပြီဖြစ်ပါတယ်။
Dabian Pansi Ten Ten Kanhayadu, Natang Tonya Tonsangao Shilabi Pibi, Pianle Lumia Lakedu, Don't Hong Shia Lizardo Shilabi Pibare. Mumjine Maro Anate Mugalare Dre, Sikonsia Jump at the Pitchin, Kangayadu, Nase Ushiga, Pansi Kanhayadu, Lia Jogani, Nea Job Pianle Lumia Tavare. This is Singora Nangage and Namia Kuni Social Yet in Tama Yayu Popiara Pibare. Momjine Chesai Modaina Nangay Party to Coop today. Munyin New Year Party Ha. Sikonsi Pidansu Yugawa Commission, Party Mabong Ding Queen Shout Tabo Dre. Nibido go Yashi Nidalo, Nibido Taiwangani, the Yabare. Didango Gohan Daga Disabi Tabare. Munyin New Year Party Ha. Sikonsi Pidansu Yugawa Commission, Party Mabong Ding Bodre, Pigre, Masla Satoyan Nigrega. Nibido go Yashi Nida, Pipido, Masla Sangayanima, Party Mabong Ding Dabu Shinida, Pipare. Nangay Padimia, Mapondin, Uriba, Gatta Chadujao, Moninu, Padian in a Pianle, Mapondimbo, Pogom de Siwigo, Begin and Free Wilda, Satyanima, call you Kabiro, Pine Sima, Mapondimbo, Sumpia Tara, Pipare, Sigonsi, Pianle, Mapondinaha, Padi Selection and Yiri Apawin, Pidu Ludune, Titu Nambo, Padi, Mapondin Adalu, Moninu, Padiga, Biosu Tabare, Nangay Lida, Donda to Udansu Nangaro, Padi Yeti Yin, Nangay Petanago, You got Wagan in the ship, Piercimbo, Jambia Chane, Padi, Mapon. ဒီမှာပုံတင်မှုဟာစစ်ကောင်စီရဲ့တရားဝင်မှုဖြစ်အောင်ထပ်ပေါက်ပေးတာလို့ဝေဖန်လိုက်ပါတယ်သူတို့ဟာစစ်ကောင်စီဒီရှိမှုနဲ့စစ်ကောင်စီရဲ့ရည်ရှိတိုင်းပြည်အုပ်ချုပ်သွားမှုကိုပုံတရံတစ်မျိုးနဲ့ကျွန်တော်ယူနီဖောင်းချုပ်ပြီးတော့ကောင်းမွန်ဝတ်တင်တဲ့လာမဲ့စစ်ကောင်စီတဲ့ကပုဂ္ဂိုလ်တွေနိုင်ငံအကြီးအကဲဖြစ်လာဖို့အတွက်ဝိုင်းဝန်းထောက်ခံနေတဲ့အဖွဲ့အစည်းတွ
တိုင်းတွေအပါအဝင်မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့ကိုယ်စားလှယ်12နေရာနိုင်ရရှိခဲ့ပါတယ်စစ်တပ်အာဏာသိမ်းတဲ့2021ခုနှစ်ဖေဖော်ဝါရီလနှောင်းပိုင်းမှာတော့စစ်ကောင်စီနဲ့ပူးပေါင်းခဲ့ပြီးတော့စစ်ကောင်စီအဖွဲ့ဝင်ဖြစ်ပြည်တော်စုစစ်နယ်ပြည်နယ်စစ်မှာအနိုင်ရကိုယ်စားလှယ်2ဦးကိုဆေးလွှတ်ထားပါတယ်တိုင်းဒါရေးလီလာသူတူကလည်းပါတီမှတ်ပုံတင်ပြီးရွေးကောက်ပွဲရှင်ပြိုင်ကြမယ်လူနည်းစုတိုင်းဒါပါတီဟာစစ်တပ်ကြောထောက်နောက်ခံပေးထားတဲ့ကြက်ခံရေးပါတီကိုရှင်ပြိုင်နိုင်ဖို့မလွယ်သလိုဥပဒေကတ်တဲ့ချက်တွေကြောင့်စစ်ကောင်စီရွေးကောက်ပွဲကလည်းဒီမိုကရေစီစနစ်နဲ့ကိုင်ညီမှုမရှိဘူးလို့ပြောပါတယ်ခံကောင်းတို့သူတို့ဒီရိုးပွဲမှာရွေးကောက်ခံခဲ့ရရင်တော့ PR စနစ်ကြောင့်ကြက်ခံရေးပါတီကြီးတွေနဲ့ကိုယ်စားလှယ်ကိုယ်ဝေမှုလို့လောက်ရအောင်မယ်ဆိုတော့ဒီလူနည်းစုတိုင်းရင်းသားနိုင်ငံပါတီအတွက်တော့လုံးဝအဆင်မပြေတဲ့ဒီရွေးကောက်ပွဲကာတာချက်တွေဟာဒီမိုကရေစီစနစ်နဲ့လည်းလုံးဝကယ်ယင်မှုမရှိဘူးဖက်ဒရယ်စနစ်ဆိုရင်တော့ပိုလို့တောင်ဝေသွားပြီမော်မီဖက်ဒရယ်ကောင်စီ NLSC ကတော့စစ်ကောင်စီလုံးမဲ့ရွေးကောက်ပွဲဟာတရားမဝင်တဲ့အတွက်မွန်ညင်းညွရေးပါတီအနေနဲ့ပါဝင်ဖို့မသိတော့လို့ပါတီမှတ်ပုံတင်စရာမလိုဘူးလို့ပြီးခဲ့တဲ့ဖေဖော်ဝါရီလ13ရက်နေ့ကတန်လွင်တိုင်းကိုပြောဆိုထားပါတယ်လက်ရှိမှာတော့ဖေဖော်ဝါရီလ10ရက်နေ့ကနေမတ်လ13ရက်နေ့ထိပါတီတည်ထောင်ခွင့်နဲ့မှတ်ပုံတင်ခွင့်လျှောက်ထားတဲ့နိုင်ငံရေးပါတီ22ခုရှိနေပြီးပြည်ထောင်စုတဝန်းလုံးမှာစည်းရုံးမဲ့5ပါတီနဲ့တိုင်းဒေသကြီးဒါမှမဟုတ်ပြည်နယ်တစ်ခုအတွင်းမှာစည်းရုံးမဲ့16ပါတီရှိနေတာဖြစ်ပါတယ်။အဲ့ဒီပါတီတွေကိုပါတီတည်ထောင်ခွင့်နဲ့မှတ်ပုံတင်ခွင့်ပြုနိုင်ရေးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဆက်လက်စီစဉ်နေတယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။မွန်ပြည်နယ်ကြိုက်မြော်ဘို့ဟိုအကျဉ်းထောင်ရှိထာဝန်နန်းတွေဟာနိုင်ငံရေးပြုမှုတွေနဲ့အကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေစီကနေငွေကြေးလိမ်လည်တောင်းခံတာတွေရှိနေတယ်လို့ပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသားတွေကတာလင်တိုင်းကိုပြောပါတယ်ဒီတဲ့ငေါ်ဖီကီကတင်ဆက်ပေးထားပါတယ်စစ်ကောင်စီအကျဉ်းဦးစီးဌာနလက်အောက်ခံထောင်ဝန်နှံတွေဟာအကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသားတွေကိုမိသားစုနဲ့တွေ့ခွင့်မပေးဘဲအဆက်အသွယ်ဖြတ်ထားပြီးအပြင်မှာနှီးမျိုးမျိုးနဲ့မိသားစုဝင်တွေစီကနေငွေကြေးလိမ်လည်တောင်းခံနေတာပါထောင်ဝန်နှံတွေဟာနိုင်ငံရေးကျင်းသားတွေရဲ့မိသားစုဝင်တွေကိုထောင်ပြောင်းရမယ်အလုံးမလုံးချင်ပါကငွေကြေးပေးဆောင်ရမယ်ဆိုပြီးနိုင်ငံရေးအကျဉ်းသားတွေမတိဘဲတိုင်းနဲ့ချီတောင်းခံတာတွေရှိသလိုလိုအပ်လို့ငွေကြေးတောင်းခံပါကလည်းငွေကျပ်တသိန်းနဲ့3,000ဖြတ်ယူတာတွေရှိတယ်လို့နိုင်ငံရေးကျင်းသားတို့ကပြောပါတယ်နိုင်ငံရေးကျင်းသားတွေလုံးဝပြုနေမှာဆက်တွေ့ဆက်ဆံမှုမရောမိသားစုနဲ့ကိုယ်ကိုယ်ပိတ်ပင်ထားရဲ့အဲ့ဒီမျိုးခေါင်းသားတွေပိတ်ပင်ထားရဲ့အခါကျရင်လည်းကိုယ်ကမတောင်းမနဲ့အိမ်ကိုသူ့ဝိုင်းပြီးတော့အာဒီမှာပါလို့ရမယ်ခေါင်းလုံးပါတော့မယ်အဲ့တော့တားခေါင်းရဲ့ဟိုစကားဝင်အထာစကားတားတော့လုံးပုတ်ပြပြတားရတယ်လုံးမလုံးရှင်ရယ်အဲ့လိုမျိုးသေပင်းမှုနဲ့ပိတ်မှုပြရတယ်
哎，我这哎，难搞了呀！哎，难搞，我这老路上没家子了，谁家来看家？这我爸没地窑，哎呀的呀咯，路边路边没家来路伢的，我家咯刚看的，我家嘛么，我家刚看的是那条五八，我家那条没，当初啊，哎，公园啊，我们公园啥的那家，公园啥的那路，这上没路啊路，那路啊，哎，我这路，我哪里啊的，马路也是这路，马路路线都。 ตัวเองตรงกลางแค่ดาบยิงทางวันนั้นเลยก็เปลี่ยนมามีด้านส่วนนี้สิการีเมื่อเจ้าจ้องแค่ไหนเปลี่ยนทางด้วยมาเลยตัวมวยทารีลุ่มไม่จ้องแค่ไหนนั่งยังยืนจันทร์ได้ก็ปงสันเต็งขาเจ็บยังก็มีเปลี่ยนก็ป่าวเองแต่ชาญีมีมีเนี่ยมวยเจ้าจ้องแค่ไหนสิเนี่ยบ้างสักครั้งสิเจ้าอุ้งสีทานาเล่าแค่ทางวันนั้นเลยฮะตัวนี้มีมีเนี่ยจ้องแค่ไหนมวยเจ้าเรโก้มาเป็นไหนเนี่ยนั่งยังยืนจันทร์ได้ก็รอทางด้วยยังเนี่ยในสตาร์เ
ေအထိုင်ချောင်းလို့ဆိုပြီးတော့ပြောပြီးတော့အဲနှုတ်တော်သူပေးရင်တော့တမျိုးပေါ့နော်တကယ်ကြတော့ငွေစဉ်းစားရတယ်ပဲငွေကင်ထားဖို့မရှိဘူးစဉ်းစားရတယ်အတ်ထားရတာဟုတ်တယ်တသိန်းနဲ့တသိန်းမသိန်းအများဆုံးမဆိုအတ်ထားရတယ်သူကလိုရလို့ဆိုဆေးဝယ်ဖို့လေးပါသူစားကျင်တာလေးရှိတယ်သူစားကျင်တာမှားလို့ရတယ်ပေါ့အဲ့လိုမျိုးပေါ့နော်အဲ့ဒါထောင်ကြတွေပေါ့နော်ဟိုကျန်တဲ့နိုင်ငံရေးပုံမှန်သမားတွေကျတော့အဲ့ကွင်းကြီးတော်မပေးဘူးအထောင်ကျပြီးတော့မှပဲအဲ့ဒါလေးကလုပ်လို့ရတာပေါ့နော်အဲ့ဒီတော့အဲ့ဒီဟာတော့ဥပဒေနဲ့မညီဘူးပေါ့နော်ဒီလိုတောက်ကွန်ကိုမရှိပါဘူးနော်ထောင်ကလည်းစစ်တပ်ကအုပ်ချုပ်တာပဲလေစစ်တပ်ကအုပ်ချုပ်နေဆိုတော့စစ်တပ်အောက်မှာဘာမှပြန်ပြောဖို့မရှိဘူးဖြစ်နေနော်အဲ့တော့အဲ့လိုစီးမဲ့ကမ်းမဲ့တွေဖြစ်နေတာပေါ့နော်အဲ့လိုစီးကမ်းမရှိဘူးပေါ့နော်ဒါအပြင်ကြံမြောဖို့အကျဉ်းထောင်မှာတော့နိုင်ငံရေးကျင်းသားမိသားစုဝင်တွေကပေးပို့လာတဲ့စားတောက်ကုန်ဆေးဝါးနဲ့အသုံးဆောင်ပစ္စည်းတွေကိုလည်းအပြည့်အဝပေးခြင်းမရှိဘဲထောင်ဝန်ထမ်းတွေကလိုသလောက်ယူထားကထောင်တွင်းရှိတပ်သားဆိုင်တွေမှာပြန်လည်ရောင်းချတာတွေရှိနေတယ်လို့ဆိုပါတယ်နိုင်ငံရေးအကျဉ်းသားတွေဟာထောင်တွင်းအကြောင်းမျိုးမျိုးပြကငွေကြေးတောင်းခံနေရသလိုလူခွင့်ရေးချိုးဖောက်ခံရတာရိုက်နှက်နှိပ်စက်ခံရတာတွေအပြင်စေကူတာခွင့်မရတာတွေကိုပါအကြီးအကျယ်ရင်ဆိုင်နေရတာဖြစ်ပါတယ်။မွန်ပြည်နယ်ကကြိုင်မရောဖို့အကျဉ်းထောင်မှာတော့ရန်ကုန်မန္တလေးပဲခူးကရင်ပြည်နယ်မွန်ပြည်နယ်အပါအဝင်အနေနဲ့ရရကနိုင်ငံရေးပုံမှားတွေနဲ့ဖမ်းဆီးအကျဉ်းချခံထားရတဲ့နိုင်ငံရေးအကျဉ်းသား200ကျော်နဲ့နိုင်ငံရေးအကျဉ်းသူ90ကျော်ရှိနေတယ်လို့သိရပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ခီးသောပြည်သူတွေကြိုက်တွေ့တဲ့ဘာလီကျွန်းမှာမော်တော်ဆိုင်ကယ်စီးသူတွေရန်ကားစွာမောင်းနှင်ကြတဲ့အတွက်ထိခိုက်ဒဏ်ရာရတာနဲ့သေဆုံးတာတွေဖြစ်ပေါ်နေလို့ရင်မတော်တဆမှုတွေဖြစ်ပေါ်နေတာကြောင့်နိုင်ငံခြားခီးသောဧည့်သည်တွေကိုဆိုင်ကယ်စီးခွင့်ပိတ်ပင်လိုက်ပါတယ်။ဒီသတင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။ဒီတာမြင့်ချက်နဲ့ပတ်သက်ပြီးဘယ်လိုလိုက်နိုင်ရမယ်ဆိုတာတိတိကျကျရှင်းလင်းထားတာတော့မရှိသေးပါဘူး။သူတို့တွေကစနစ်တကျမရှိတဲ့အပြင်မလျော်မကန်ပြုမှုကြတာပါလို့အုတ်ချုပ်ရဲ့အရာရှိဝါယန်ကိုစတာကဆိုထားပြီးနိုင်ငံခြားခီးသွားဧည့်သည်တွေဟာအရေးသွေးရှိပြီးဂုဏ်သိက္ခာရှိတဲ့ခီးသွားလုပ်ငန်းဖြစ်စေဖို့အတွက်တိကျတဲ့စံနှုန်းတွေကိုပြည့်မီတဲ့ခီးသွားဝန်ဆောင်မှုတွေကပြင်ဆင်ပေးထားတဲ့တည်ယူပို့ဆောင်ရေးနည်းလမ်းတွေကိုသာအခုချိန်ကစပြီးအသုံးပြုရတော့မှဖြစ်တယ်လို့သူကပြောခဲ့ပါတယ်မော်တော်ဆိုင်ကယ်စီးတာတရမဝင်အလုပ်လုပ်တာတွေနဲ့နေထိုင်ခွင့်ကိုတလွဲအသုံးပြုတာလို့အမားကျူးလွန်တာတွေလှုပ်ဆောင်တဲ့နိုင်ငံခြားသားခီးသွားဧည့်သည်တွေကိုဗီဇာရုပ်သိမ်းဖို့အတွက်တရားရေးဝန်ကြီးဌာနကိုအုတ်ချုပ်ရဲ့အရာရှိမစ္စတာကိုစတာကအကူအညီတောင်းခံခဲ့ပါသေးတယ်။မကြာခင်ကဖြစ်ပေါ်ခဲ့တဲ့မော်တော်ဆိုင်ကယ်မတော်တဆဖြစ်မှုတွေဟာအားလက်ရက်ခီးသွားနေရာတွေကိုရုပ်ပြက်စေခဲ့တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလကလည်းရင်တိုက်မှုတစ်ခုမှာယူကရိန်းနဲ့ရုရှားခီးသွားဧည့်သည်တွေသေဆုံးခဲ့ကြသလိုဖေဖော်ဝါရီလမှာတော့ရုရှားခီးသွားဧည့်သည်တဦးအရဲသောက်ပြီးမော်တော်ယာဉ်မောင်းနှင်ခြင်းဒေသခံတဦးကိုဝန်တိုက်ခဲ့တဲ့အတွက်ရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပြီးတိုက်ခိုက်ရသူကတော့ဆေးရုံတက်ရောက်ကူသခဲ့ရတယ်လို့သိရပါဗျ။ခီးသွားဧည့်သည်တွေဟာတရမဝင်အလုပ်လုပ်ကိုင်နေတဲ့အတွက်ကြောင့်လဲယူကရိန်းနဲ့ရုရှားနိုင်ငံသားတွေကိုဆိုက်ရောက်ဗီဇာမူဝါဒကိုရုပ်သိမ်းပေးဖို့
မဟိုလူဝင်မှုကြီးကြပ်ရေးအေဂျင်စီကိုလည်းဘာလီအာဏာပိုင်တွေကတောင်းခံထားကြပါတယ်။အာဏာပိုင်တွေရဲ့အချက်လက်တွေအရရုရှားနိုင်ငံသားတွေဟာအင်ဒိုနီးရှားကိုအများဆုံးလေပတ်ကြတာဖြစ်တယ်လို့လည်းသိရပါတယ်။အနည်းဆုံးရုရှားနိုင်ငံသား၄ဦးကိုမတ်လမှာဗီဇာချိုးဖောက်မှုနဲ့ပြည်နှံနှံပေးပို့ခဲ့ပြီးဘာလီမှာရောက်နေတဲ့နိုင်ငံခြားသားတွေဟာခရီးသွားဗီဇာနဲ့အလုပ်လုပ်ကင်တာတွေမလုပ်ဖို့အကျဉ်းချင်းတတိပေးခဲ့ကြတယ်လို့သိရပါတယ်။ဘာလီအောက်ချုပ်ရေးမှူးမစ္စတာကိုစတာကအထူးသဖြင့်ရုရှားနဲ့ယူကရိန်းနိုင်ငံသားတွေကိုဆိုင်းရောက်ဗီဇာရပိုင်ခွင့်ကိုရုတ်သိမ်းပြီးဗီဇာလိုအပ်ချက်ပုံမှုကန့်သတ်ဖို့ဥပဒေနဲ့ပတ်သက်ပြီးလူခွင့်ရေးဝန်ကြီးဌာနကိုမေးမြန်းတာတွေလုပ်ခဲ့ပါသေးတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို The Straits Times မှမိညာန်ကိုကားတင်ဆက်ပေးထားပါတယ်။စစ်ကောင်စီချင်းမြန်ဓမ္မကိုကိုကကျူးလွန်တယ်လို့ဆွဆဲထားတဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုနဲ့ပတ်သက်ပြီးပြင်းထန်တဲ့အသေးစိတ်အချက်အလက်ကို NUG ကထုတ်ပြခဲ့ကဘင်္ဂလားဒေ့ရှ်နယ်စပ်တခြားရိုဟင်ဂျာတွေကိုတပ်ဖြတ်မှုနဲ့ပတ်သက်ပြီးလက်ရှိစုံစမ်းစစ်ဆေးမှုကိုတိုးချဲ့ဖို့နိုင်ငံတကာရာဇဝတ်တရားရုံးကိုတောင်းဆိုလိုက်ပါတယ်။ဒီအကြောင်းကိုကိုအသစ်ကတင်ဆက်ပေးထားပါတယ်။ဒီပြည်နယ်ပတ်သက်ပြီးစီရင်ခံစာတွေအရစစ်တပ်ကအနည်းဆုံးလူ38ဦးကိုညှဉ်းပန်းနှိပ်စက်တာနဲ့လုံခြုံတပ်ဖြတ်ခဲ့တယ်လို့ဖော်ပြထားပြီးမြန်မာနိုင်ငံမြောက်ပိုင်းစကိုင်းတိုင်းဒေသကြီးမှာလည်းဖေဖော်ဝါရီ28ရက်နေ့ကနေမတ်လ2ရက်နေ့အထိဖြစ်ပွားခဲ့တဲ့အင်ဂျီ80ခန်းရှိတဲ့တာတိုင်ကြီးရောက်မှာကျူးလွန်တဲ့ရာဇဝတ်မှုအမျိုးအစားတွေကိုမတ်လ6ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာကျူးလွန်ခံရသူတွေကတက်တေထွက်ဆိုခဲ့ပါတယ်။စစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုတွေဟာ2010ခုနှစ်နောက်ပိုင်းကအရှေ့အလယ်ပိုင်းမှာအစ္စလာမ်ရဲ့နိုင်ငံတော်ကကြော်ကြားခဲ့တဲ့ရက်စက်ကြမ်းကြုတ်မှုတွေထက်ကိုပိုမိုဆိုးဝါးနေတယ်လို့အန်ယူဂျီခေါင်းဆောင်တွေကဆိုထားပါတယ်သက်ဆိုင်ရာဝန်ကြီးဌာနတွေအနေနဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုစစ်ရာဇဝမှုပြင်းထန်တိုက်ခိုက်မှုတွေအရဲသားတွေကိုတပ်ဖြတ်မှုလူရဲမှုပြည်သူတွေရဲ့အံ့ဖွယ်ဝမ်းကြောင်းမှုနဲ့ပိုင်ဆိုင်မှုတွေကိုဖျက်ဆီးတာအပါအဝင်စစ်တပ်ကျူးလွန်ထားတဲ့အကြမ်းဖက်မှုတွေကိုစုဆောင်းနေတယ်လို့အန်ယူဂျီကပြောပါတယ်အာဏာသိမ်းစစ်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ပေါ်လက်နက်ခဲယမ်းတွေဗတ်စုံသုံးဒီပညာလေရင်နောင်စာစီနဲ့ဆက်ပစ္စည်းတွေထုတ်လုပ်တာတွေအတွက်တိုက်ရိုက်တင်သွင်းမှုတွေကိုတားမြစ်တာအပါအဝင်စစ်တောပစ္စည်းတွေကိုလက်ရှိပိတ်ဆို့ရင်းယူမှုတွေတိုးချဲ့ဆောင်ရွက်ဖို့အတွက်နိုင်ငံနေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုအညွှန်းကြီးကတောင်းဆိုထားပါတယ်။မြန်မာနိုင်ငံကိုစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းတာတိုင်ဖြစ်ရာအစိုးရဆုံးအစုလိုက်ပြောင်းလိုက်တပ်ဖြတ်မှုအဖြစ်ဖော်ပြထားသလိုဒီလိုရာဇဝတ်မှုတွေဟာရက်စက်ကြမ်းကြုတ်မှုအဆင့်အစ်ကိုရောက်ရှိသွားပြီဖြစ်တယ်လို့ဖော်ပြထားပါတယ်။တေဆုံးသူတွေထဲမှာဒေသခံကာကွယ်ရေးတပ်ဖွဲ့က20ဦးနဲ့ရဲသား18ဦးပါဝင်ပြီးဥက္ကဋ္ဌအနောက်မှာတနက်နေ့ဖြစ်ခတ်ခံခဲ့ရကကောင်းပြတ်တက်ပြတ်မှုတွေကိုကျူးလွန်ထားတဲ့စစ်တပ်နဲ့အပေါင်းပါမီဒီယာတွေကတေဆုံးသူတွေကိုအကြမ်းဖက်သမားတွေလို့ဆွဆွဲထားကြပါတယ်။အရဲသားတွေထဲမှာတက်ကြီးရွယ်အိုတွေအမျိုးသမီးတွေမတင်းချင်းခံရသူတွေလည်းပါဝင်ပြီးကလေးသူငယ်တွေနဲ့မတန်ဆွမ်းသူတွေလည်းပါဝင်တာဖြစ်ပါတယ်။တက်ပြတ်မှုတွေအားလုံးကိုဒေသခံတွေကြားမှာဘလူးစစ်ကြောင်းတို့လူတီများတဲ့တမကိုကိုကကျူးလွန်ထားတယ်လို့ဆိုကြပါတယ်။ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးကမြန်မာစစ်တပ်ကရဲသားတွေအပေါ်မိရှုဖျက်ဆီးမှုကိုလက်နက်အဖြစ်အသုံးပြုနေတယ်လို့အပြင်းပြင်းထန်ထန်တောက်လျှောက်ဆွဆွဲနေချိန်မှာအစိုးရအပြုံလိုက်တပ်ဖြတ်မှုတွေဖြစ်ပွားနေကြတာပါ။မြောက်များစွာသောအဖြစ်ပြက်တွေဟာစစ်သားတွေကတရားမတရားပြောင်းရွှေ့လူရက်ပြီးနေအိမ်တွေနဲ့လေယာဉ်တွေကိုမိရှုကရွာတွေကိုဖျက်ဆီးခဲ့ပြီးတခြားရွာတွေကိုအချိန်ပေါင်းများစွာမိရှုခံခဲ့ရတယ်လို့ဂျုံသူတပ်ပေါ်တွေကတည်ပြုခဲ့ကြောင်းကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးက52ကြိမ်မြောက်ကုလသမဂ္ဂလူ့ခွင့်ရေးကောင်စီစီးပွဲမှာပြောကြားခဲ့ပါတယ်။ကုလသမဂ္ဂသတင်းရင်းမြစ်တွေအရစစ်တပ်နဲ့သူ့ရဲ့မိဖက်အဖွဲ့တွေက2021ခုနှစ်အစောပိုင်းမှာရွေးကောက်ခံအစိုးရကိုစစ်တပ်ကဖြုတ်ချခဲ့ပြီးနောက်ပိုင်းကျူးလွန်ခဲ့တဲ့အရသားတည်ဆုံမှု2900ထက်မနည်းရှိခဲ့ပြီးအဲ့ဒီအထက်မှာကလေး242ဦးပါဝင်ကအမှန်တကယ်အရေးတော်မှာပုံမှုများပြားနေတယ်လို့ခန့်မှန်းထားပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကို The Diplomat သတင်းဌာနမှမိညာကိုကားပြီးတင်ဆက်ပေးထားတာဖြစ်ပါတယ်။မနက်ဖြန်မတ်လ15ရက်နေ့အတွက်ဝလိဝတာခမန်းချက်တရင်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေးများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွေမှာတောင်အရှေ့တောင်လေးများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံချင်းတွေမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊မန္တလေးတိုင်း၊မကွေးတိုင်း၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမနက်ပိုင်းမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်ော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်မှာတင်းတင်းတင်းဖြစ်ထွန်းနိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာတာယာနိုင်ပါတယ်။မိုးချင်းနေမှာတနင်္သာရီတိုင်းမွန်ပြည်နယ်ရန်ကုန်တိုင်းအေရော်ဒီတိုင်းပဲခူးတိုင်းကယားပြည်နယ်ကရင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းကချင်ပြည်နယ်နဲ့
စကိုင်းတိုင်းအထက်ပိုင်းတို့မှာအချိန်အခါမဟုတ်နေရာကွက်ကြားမှုထင်ချုံရနိုင်ပြီးကြံဒေသတွေမှာတင်းတင်းတင်းဖြစ်ထွန်းနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းမှာအနောက်တောင်ဘက်ကလေဟာတနင်္ဂနွေ9မိုင်ကနေ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းတင်းတင်းရှိနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှရယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းမြေည7နိုင်အထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube website, mobile application နဲ့ည9နိုင် Radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။